ချစ်ပဲဖြစ်ဖြစ်စစ်ပဲဖြစ်ဖြစ်တရားတော်အချက်နဲ့တရားတော်စစ်ဖြစ်ဖို့ရည်ကြီးတယ်သူကအချစ်ကြောင့်အပြစ်မရှိတဲ့ခရီးတယောက်အဖြစ်မဲသွားခဲ့ရင်အဲ့ဒီချစ်ကရောတရားပါပဲအားရတယ်ဒီကတော့တော်တော်အားရပါတော့ဟိုစင်းရဲများတယ်သူများနောက်ဒီသုံးဝင်းဆိုင်အချက်မှာဦးမင်းကဘာပဲပြောပြောအဓိကဇက်ဖို့လို့ဖြစ်နေတာဟုတ်ဒီသုံးယောက်ပြန်ပြီးတော့အချင်းပြောင်းနေဦးမင်းပဲလောက်လာဆိုတော့တကယ
သူမကျေနပ်ဘူးလေမမရတဲ့အတွက်မကျေနပ်တဲ့အတွက်ဒီကားမှာဥယျာဉ်မင်းဘယ်လောက်ပြည်ပြင်းနဲ့တရုတ်ဆောင်နိုင်လဲဆိုတာကိုချက်ပြခြင်းနဲ့အတွက်မကျေဝဲထွေးတဲ့ကားပါကျွန်တော်ကအကယ်ဒမီမကျေဝဲပေါ့နော်အဲ့တော့ဟိုဥယျာဉ်မင်းကိုလည်းဟိုတော်တော်လုတ်ပဲ့ကောင်းကောင်းလေးဟိုထည့်ထားပါတယ်ဒါပိသက်ကလည်းယုံမကြည့်ရသေးပဲနဲ့ဓာတ်ပုံတွေကြည့်ပြီးတော့ပဲဥယျာဉ်မင်းတို့အကယ်ဒမီပေးနေတဲ့အတွက်လည်းပီတိဖြစ်ရပါတယ်ကတော့ကျွန်တော်ဟိုကျွန်တော်ပြောပြီးပို့ပြီးတော့ဆောင်ရဆိုပြရတာကျွန်တော်ဟိုအားလုံးတိုင်းပေါ်မှာအားပေးပြီးတက်အားလုံးနဲ့ကျေးဇူးတင်ပါတယ်နောက်ဘက်ကဘာသာရေးရည်ရည်ကြပါဦးဟုတ်ကဲ့ပါဦးပါတယ်ကျေးဇူးပါတယ်ကျေးဇူးပါတယ်ဘယ်လိုလဲတော့ဘာသာတော့ပါတယ်ဘာသာတော့တော့ဘာသာလဲဘာသာလဲများတယ်ဟုတ်ကဲ့နောက်ထပ်ဘာသာရေးရည်ကြတယ်ကျွန်တော်ပြောတာဘာသာတော့လဲဟိုဒီကမှာဦးကြီးကဘာပဲပြောဦးဝင်းမျိုးမရက်ကြံတိုင်မင်းနဲ့ပေါ့နိတိုင်မင်းတော့အဲဒီဇာလေးကိုလောက်ကြမယ်ကဲဦးဝင်းမင်းအကိုကြီးတဲ့အကိုကြီးဒီဆက်မှာအကိုကြီးကိုအပီပင်လောက်မယ်တဲ့အကိုကြီးအပီလာလောက်တော့တဲ့ဒါဆိုတော့အခန်းနေပထမကားမှာတချို့ကပြောတာကအခန်းနေတယ်များနေတယ်ပြောနေတာကိုတမီးရဲ့ခုနှစ်စီးအောင်ပါတယ်ကွာဒါခုနှစ်စီးဆိုနေရမှာမဟုတ်လားဇပ်ပုတရားကတော့ပဲပါမှာပေါ့ဟုတ်အဲ့တော့အခန်းထဲဆိုပြီးတော့အဲ့ဒီကိုပြောဆောင်ကြတာပေါ့တမီးကဒါပေမဲ့ဒီကားမှာသူတို့ကဦးဝင်းမင်းပဲစိတ်30လောက်ကိုစိတ်ပါနေတယ်ဆိုတော့ကဟိုဘာပဲပြောပြောစိတ်နေတယ်ပြောလို့မရဘူးပေါ့တမီးရဲ့တော့ဦးဝင်းမင်းလည်းအဓိကသတ်ဖို့အဓိကတရုပ်ဆောင်ဖြစ်နေတဲ့အတွက်ဟိုဘာပြောမလဲဆိုတော့ဟိုလိုအပ်ချက်တွေမရှိတော့ပေါ့အဲ့တော့အဲ့တော့ဒီအင်တာအဲ့တိုင်းတရုပ်ဆောင်ထားတယ်နောက်ပြီးတော့ဒီကားမှာလည်းတမီးကဦးဝင်းမင်းအားမရတာဘာအားမရဆိုတော့ကိုယ်လည်းရိုက်ကွင်းမန်နေဂျာပါလုပ်ရတာ ਊ အောင်တိုင်းတော်ကားဆိုဦးအေးမင်းပဲလုပ်နေရတာဆိုရိုက်ကွင်းမန်နေဂျာပါလုပ်နေရတဲ့အတွက်ကိုအင်မတန်ဟိုအလုပ်ကနှစ်ခုလုပ်နေရတာပေါ့နှစ်ခုလုပ်နေတဲ့အတွက်ဟိုတစ်ခုတည်းကိုအင်တယ်အားတိုက်တိတ်မဆိုင်နိုင်ဘူးပေါ့ဒါကြောင့်တောင်းဦးအေးမင်းဟိုအရန်အားရပါရလုပ်ချင်တာတော့ဟိုမလုပ်နိုင်ခဲ့ရဘူးပေါ့ဒါအဲ့ဒါပါကျွန်တော်ကားမှာဆိုလို့ရှိရင်ကိုနေတို့နဲ့ဒါတားရဦးနေတယ်ဒီကားမှလည်းဒါကိုနေတို့နဲ့ rider ဦးနေတယ်အဲ့ဒီအမှတ်တရလေးတော့ပတ်သက်ပြီးပြောပြပါဦးငါးရက်ကြီးတည်တော်ဟိုဇာကိုင်းဆိုတော့ဦးညီရလည်းတပိယဗာပဲပြောပြောတကယ်သိစားတယ်သိချာချာရိုက်တယ်ဟိုဗာပဲစိတ်မကြည့်ရဘူးပေါ့လုပ်ငန်းကိုင်းကားမှမယ်စိတ်ရှိလက်ရှိလုပ်တယ်နောက်ပြီးတော့ဇက်ကိုလည်းဦးအေးမင်းကိုမရမချင်းမရမချင်းရိုက်တာဟိုသူမကြိုက်မချင်းရိုက်ရတယ်အချိန်ဘယ်တော့ကုန်ကုန်ဆိုတက်စင်းတက်စင်းကိုမဲဥကြတယ်လေအဲ့တော့ဒီဦးအေးမင်းကိုဗာပဲပြောပြောကုညီပန့်ဖို့ကြီးရတယ်ဦးအေးမင်းလည်းရှိသမျှအင်အားနဲ့အကုန်အင်အားကအားဆိုင်ပြီးတော့ဦးအေးမင်းပြည်ပြောင်းတင်းအောင်ဆောင်ခဲ့တယ်။ကျုံမှလည်းတမျိုးပေါ့လေ။ဟုတ်တယ်။တင်းဆောင်ရတဲ့ပုံစံလေးတစ်မျိုးပဲ။ဘယ်လိုပုံစံမျိုးတွေလဲအားဆိုင်တာ။ဒီထဲမှာတော့ဦးအေးမင်းကတကယ်ဝင်းပေါ့။တရားဘူးကြီးဝင်းပေါ့။ဟိုခြေတော်တစ်ဖက်ပြတ်နေတာပေါ့တမီးက။အဲ့ဒါနဲ့နေတူရဲ့ဒီလုပ်ငန်းကြီးမှာဦးအေးမင်းကိုလွှဲထားတာပေါ့။အမှန်မှာဟိုကြောက်ထုတဲ့စကမ်းပေါ့။အဲ့လိုမိုင်းတွေပါထုတယ်ကဦးအေးမင်းကိုလွှဲထားတယ်ဝေမင်းကိုသူကအားကိုရတဲ့ဦးလေးတယောက်သဘောမျိုးပေါ့ကိုကလည်းသူတယောက်လိုနဲ့ချင်းသိမ်းတဲ့သဘောပေါ့အဲ့တော့သူတို့အချစ်ရေးမှာလည်းဗာပဲပြောသူ့အတွက်သူတို့မိသားစုအတွက်စိတ်မကောင်းဖြစ်ပြီးတော့သူတို့မိသားစုကိုပြန်ပေါင်းပေးစေချင်တာပါပဲအဲ့လိုနေရာမျိုးနဲ့ဝေမင်းရဲ့ခဲ့တာပါအဲ့တော့အကယ်ဒမီကြည့်ပွဲဝဲတော့လည်းကြည့်ကြထားတဲ့ခါကျရင်ဟုတ်ပါတယ်အဲ့လိုကြည့်ကြထားတဲ့ဇာကမှာရိုက်တဲ့ခါမှာအခုလုံးဖြစ်အိုက်တင်ဘုံဘက်တိဖြစ်နေအောင်ဝေမင်းဘက်ကဘယ်လိုသူကအထုတ်လဲဝေမင်းကအားထုတ်ချတယ်ဆိုတော့ဟိုကြိုက်တာတော့ဒီကားကိုသူကချွန်းဒီတကားလုံးပေါ့တမီးရချွန်းမကြည့်ဝဲချွန်းမကြည့်ဝဲနှွှဲမယ်ဆိုပြီးတော့ဦးအေးမင်းကိုတော့ပြောတာပေါ့အခုဒီကားမှာအပြတ်တားကျူတာသူကတော့နေရာပေးပြီးသွားပြီဦးအေးမင်းပဲတော့စိတ်ချတေးတေးကြီးကြီးကိုလုံးမယ်ပေါ့တမီးရအဲ့ဒါကြောင့်ဦးအေးမင်းကလည်းဒီကားမှာဗာလေးပြောဟိုဒါပေမဲ့လို့ပိဋကကဟိုဦးအေးမင်းတစ်ခုရှိတာကအံ့ဩတယ်ဆိုတော့ဒါစေတနာအကျိုးပေးပါဒါကိုပိဋကတည်းကိုစေတနာထားတဲ့ကိုပြန်ထုတ်ပြန်တာလीကားမကြည့်ရသေးပဲနဲ့ဦးအေးမင်းပုံနေတယ်သူကအကယ်ဒမီပေးနေကြတယ်ဒါကြောင့်ဦးအေးမင်းကကားကိုကြည့်လိုက်ပါဦးကားကြည့်ပြီးရင်ဖြစ်ပေါ်လာတာဒါပဲ
ကားကြည့်ပြီးဘာမှဦးရဲမင်းမကောင်းဘူးပြောတဲ့လူမရဘူးမကောင်းဘူးပြောတဲ့လူကမနာလို့ပြောတာလို့ဒါပဲ